ဲ့တင်ကြရေး channel ကနေကြိုဆိုပါရရှင်ဒီချဲကတော့ basket ဒီချဲတော့အတိတ်ပြင်မှုဖြစ်ပါရရှင်ဒီနေ့ဒီချဲတရားပြတော့မှာကတော့တင်ချာတစ်အခန်းရှိကိုတရားပြတော့မှာဖြစ်ပါတယ်ဒါဆိုရင်ဒီချဲနဲ့အတူတူတင်ရတာကိုလေ့လာလိုက်ရအောင်အဲ့တော့အချဲအခန်းရှိရဲ့ခေါင်းစဉ်ကတော့စည်ရင်းအင်းတင်ချာပေါ့နော်ဒီချဲတို့ဒီတင်ကနန်းအချက်လက်ဒီဟုတ်လားနော်အချဲစည်ရင်းစရာတွေကိုချဲတို့ကရိုးရိုးတန်းဒီတိုင်းဇရာရည်နေဆိုရတာမဟုတ်ဘဲねဒီချေတို့ကပုံလေးနေနေပေါ့เนาะချေတို့ correct တွေ mean correct တွေချေတို့ဒီစဝိုင်းကားချက်တွေနေလေ့လာကြမှာပေါ့เนาะအဲ့လိုလေ့လာရတဲ့အခါမှာဘယ်ဟာကပုံပြီးများလဲဒီချေတို့ကြည့်တဲ့အခါမျိုးမှာဒီတိုင်းဇရာမှာဆိုချေတို့ကင်းကနဲ့လိုက်ရှာနေရတယ်ပုံနဲ့ကြတော့တိတိတသားကွဲထွက်နေရပေါ့เนาะဟုတ်လားအဲ့ချေတို့ကဒီစိတ်ပုံဆွဲရတွေလေ့လာရမှာပေါ့เนาะဒီခန်းမှာကဟုတ်ပြီအဲ့ဒီချေတို့ပထမအဦးဆုံးပုံကချေတို့ဒီပထမအဦးဆုံးတစ်ပိုင်းကစဝိုင်းကားချက်ပုံတော့ပေါ့fine chart အဲ့ charity အစည်းအဝေးဆိုင်ရာချက်လက်တွေကိုစဝိုင်းတစ်ခုရဲ့အစိပ်ပိုင်းနေလိုက်စဝိုင်းစရဲ့အရွယ်စားတွေလိုက်ဖော်ပြတာကိုတော့စဝိုင်းကားချက်ပုံလို့ခေါ်ပါတယ်ဟုတ်ပြီဒါဆိုရင်စဝိုင်းကားချက်ရေးဆွဲတာနေလေးကြည့်ရအောင်เนาะဥပမာလေးနဲ့တူတူလေ့လာကြည့်မယ်အော်မိကုန်းလေးဖတ်ကြည့်အောင်အဲ့တော့တတမတဲ့ចောင်းသားចောင်းသူ40ဦးတို့အားကျောင်းသားကျောင်းသူပဲနဲ့ရောက်လေ40ရောက်ဟုတ်ပြီအဲ့ဒါကိုစစ်တန်းကောက်ယူလိုက်တဲ့အခါမှာဘောလုံးအကစားဝါသနာပါတဲ့သူက14ဦးကျက်တောင်အကစားဝါသနာပါတဲ့သူက10ဦးဘတ်စကတ်ဘောဝါသနာပါတဲ့သူက6ဦးနဲ့ဗောလီဘောအကစားဝါသနာပါတဲ့သူက12ဦးအဲ့တော့စုစုပေါင်းကစားသမားအယောက်40ပေါ့နော်ပြန်ပေါင်းကြည့်လိုက်ရင်လည်း40ပဲ14နဲ့6နဲ့20 12နဲ့8နဲ့20စုစုပေါင်း40အဲ့တော့ဆရာမတို့ကျောင်းသားယောက်40ကိုသူတို့ဝါသနာပါတဲ့အားကစားလိုက်စစ်တန်းကောက်လိုက်တဲ့အခါမှာပေါ့အားကစား၄ခုမှဒီလိုယောက်တွေထွက်လာရပေါ့နော်ဟုတ်လားအဲ့တော့အဲ့ဒီချက်တွေကိုတကယ်တော့ဆော့ဝိုင်းကားချက်ပုံနဲ့ဆွဲကြမယ်ပေါ့နော်ဟုတ်လားအဲ့ဆဝိုင်းကားချက်ပုံနဲ့ဆိုရဲဆိုပုံမှာတကယ်တို့တိတိတသားအရေအတွက်အများဆုံးအကွက်ကြီးရကျဲနေမယ်ပေါ့နော်ဟုတ်လားအဲ့တော့တကယ်တို့ကဆော့ဝိုင်းဒီချဲတို့စဝိုင်းဒါဆိုရင်စဝိုင်းချမ်းဟုတ်လားစဝိုင်းချမ်းမှာတချို့ဘယ်လောက်ဒီဂရီရှိလဲ180ဒီဂရီရှိတယ်အဲ့တော့ဒီဘက်ကစဝိုင်းချမ်းနေဆိုစုစုပေါင်းဘယ်လောက်ဒီဂရီဖြစ်သွားမလဲဒီဘက်က180ဒီဘက်က180တိုတယ်ဘယ်လောက်ဖြစ်သွားမလဲ360ဒီဂရီဖြစ်သွားမယ်ဟုတ်လားနော်โอเคအဲ့ချေတို့ကအရင်ဦးဆုံးချေတို့ပုံဆွဲပြီဆိုရင်ချေတို့ကဒီဂရီတွေတိမှချေတို့ပုံနေဆွဲလို့ရမယ်ပေါ့နော်ဟုတ်လားဟောအဲ့ချေတို့ဒီဂရီတိအောင်လုပ်ရမယ်ဟုတ်လားအဲ့ချေတို့ကပထမဦးဆုံးဘောလုံးအကစားဝါနာနာပါတဲ့သူအရေးအတွက်ကိုချေတို့ကဒီဂရီနဲ့တောင်းပမာဏနဲ့တိအောင်ရှာမယ်အဲ့တော့ရှာမယ်ဆိုတော့ဆရာမတို့ပိုင်းချီမှာစုစုပေါင်းလူဦးရေကိုထားမယ်ပိုင်းဝေမှာဆရာမတို့ဘောလုံးကိုတွက်မှာမလို့ဘောလုံးအားကစားဝါလနာပါတဲ့လူကိုပိုင်းဝေမှာထားမယ်ပြီးရင်ဒီဂရီရှာမှာဖြစ်တဲ့အတွက်ကြောင့်မလို့ဆဝိုင်းရဲ့တပတ်လေတောင်းဒီ360ဒီဂရီ360ဒီဂရီနဲ့မြောက်မှာပဲပေါ့နော်ပြီးရင်ကြည်လို့ရတာကြည်ပေါ့နော်ဟုတ်လားကြည်လိုက်တော့ခြေတို့ဒီဂရီနဲ့ထွက်လာပါမယ်အဲ့ဒီတိုင်းပဲဒီခြေတို့ကျက်တောင်အားကစားဝါသနာပါတဲ့သူကိုလည်းရှာမယ်ရှာရင်စုစုပေါင်းပိုင်းချီမှာထားတယ်ကြိုက်တဲ့အရေအတွက်ကိုပိုင်းဝင်မှာထားတယ်ပြီးဒီဂရီရှာမှာဖြစ်တဲ့အတွက်ကြောင့်မလို့ဆဝါရဲ့တပတ်လေတောင်360ဒီဂရီနဲ့မြောက်မယ်အဲ့တော့၄ခုလုံးအတွက်တစ်ချေဒီဂရီပဲနှစ်ခုရလာမယ်၄ခုရလာမယ်ဒါဆိုရင်တော့တစ်ချေတို့ပုံဆွဲလို့ရပါပြီပေါ့နော်ဟုတ်လားအဲ့တော့ပုံဆွဲတဲ့အခါမှာတစ်ချေတို့ကိုတင့်လျော်တဲ့အချင်းဝက်လေးနဲ့ဆဝိုင်းတစ်ခုတင့်တော်တဲ့အနေထားလေးနဲ့ဆဝိုင်းလေးဆွဲလိုက်မယ်ပေါ့နော်ပြီးရင်တစ်ချေတို့ကဒီဂရီတိုင်းမို့အတွက်ဆဝိုင်းချမ်းကိုတောင်းရမယ်ပြီးလို့ရှိရင်ကျေဇဝိုင်းတစ်ခုချင်းဝက်လေးနဲ့ဇဝိုင်းတစ်ခုဆွဲလိုက်ပြီပေါ့နော်ပြီးရင်ဗဟိုရှိမယ်ပေါ့နော်ဗဟိုရှိမယ်ချေတို့ဒီထောက်ထားတယ်ဆွဲထားတယ်ဗဟိုရှိမယ်နော်โอเคအဲ့ကနေဒီဂရီတိုင်းဆွဲမယ်ဆိုတော့ချေတို့ပထမအဆုံးဘောလုံးပြီးရင်ကျက်တောင်ဘတ်စကတ်ဘောဗောလီဘောဆွဲမယ်အဲ့တော့ဆွဲတဲ့အခါချေတို့ကဗဟိုကနေပြီးတော့90ဒီဂရီထောင်းလိုက်ပါဘောကနေ90ဒီဂရီထောင်းလိုက်မယ်ပေါ့နော်အဲ့ဒါပုံတည်ထားမယ်ပေါ့နော်โอเคအဲ့တော့ပြီးသွားလို့ရှိရင်ချေတို့ကဘဲကနေပဲစသွဲမှာလဲရှာထားတဲ့အစင်လိုက်တိုင်းပဲသွားမယ်ဘောလုံးချက်တောင်ဘတ်စကတ်ဘောဗောလီဘောဟုတ်လားနော်အဲ့တော့ချဲတို့ဒီမှာအရင်ဆုံးစဝိုင်းဆွဲတယ်ဘောကနေ90ဒီဂရီတောင်းမှကြဆွဲလိုက်တယ်ပြီးရင်စဝိုင်းချမ်းလေးကိုတင်ပြီးဆွဲတဲ့အခါမှာချဲတို့နိုင်လက်တန်အတိုင်းနိုင်လက်တန်လဲတာဒီညာဘက်ကနေလဲတာဟုတ်လားအဲ့တိုင်းပဲချဲတို့ဒီညာဘက်ကိုအရင်တိုင်းပဲပေါ့နော်အဲ့တော့ပထမအဆုံး126တိုင်းပဲဆိုတော့စဝိုင်းချမ်းလေးကိုဒီလိုတင်လိုက်မယ်တချို့တို့ဒီဘက်ကစမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်0ကိုကြည့်ဒီဘက်0ကနေ126ဖြစ်သွားတဲ့နေရာမှာဒီချဲတို့ရက်လိုက်မယ်ဇာစဝိုင်းချမ်းတင်ပြတာเนาะထည့်ဆွဲစရာမလိုပါဘူးเนาะဖ
ရင်ကျဲရိုးရေးမယ်126ဒီပိုင်းက126ဒီဂရီဟုတ်ပြီပြီးရင်ဒီကျဲရိုးနောက်တစ်ပိုင်းထပ်ဆွဲမယ်နောက်တစ်ပိုင်းထွက်မယ်ဆိုတော့ဒီမြင်းပုံမှာဒီကျဲရိုးစဝိုင်းချမ်းလေးကိုတင်မယ်ဒီ3ဒီနေရာကနေ0စမယ်ပေါ့နော်ဘယ်လောက်လဲ82ပြည့်တဲ့နေရာမှာဒီကျဲရိုးရက်လိုက်မယ်82ဒီဂရီโอเคပြီးရင်နောက်တစ်ခုက54ဆိုတော့ချေတို့ဒီပေါ်မှာစဝိုင်းချမ်းတင်မယ်ဒီကနေစပြီးတော့ရည်မယ်ပေါ့เนาะဒီကနေစပြီးရည်လိုက်လို့ရှင်ချေတို့ဒီမြင်းနဲ့တန်တန်မှာတင်မယ်ပေါ့เนาะဒီကနေ3ရက်စာရည်လိုက်ရင်54ဆိုဒီနားလောက်မှာရှိမယ်ပြီးဒီမြင်းပေါ်မှာထပ်တင်မယ်ဒီဘဟုမှာတော့ဘဟုထားဒီမြင်းပေါ်မှာဒီလိုလေးတင်မယ်ပေါ့เนาะတင်ပြီเนาะတိုင်းကြည့်လိုက်တဲ့အခါမှာဒီကနေဒီ180ဒီဂရီပြည့်နေတာကိုတွေ့ရမယ်နောက်ဆုံးတစ်ခုမှာတိုင်းစီရမလို့ပဲပြည့်နေရမယ်ပေါ့เนาะချေတို့တိုင်းဆွဲစီရမလို့ပဲအလိုလိုအဲ့အကွက်က180ပြည့်ဦးပြည့်နေရမယ်မပြည့်ဘူးဆိုရင်တော့ကိုယ်ပေါ်မှာဆွဲခဲ့ဒီဂရီကမှားနေလို့ပါเนาะအဲ့တော့ဒီချေပြောထားတဲ့အတိုင်းစဝိုင်းလေးဆွဲလိုက်တယ်ပြီးလို့ရှိရင်ဘဟုကနေ90ဒီဂရီထောင်းလိုက်မယ်ပြီးညာဘက်တိုင်းလက်ရာရစ်ဘက်ကိုဆက်ဆွဲရမယ်ပေါ့เนาะတခုချင်းစီအားလည်းမလားဒါကတော့စဝိုင်းရေးတာနေစဝိုင်းကားချက်ဆွဲတာနေလေးပါเนาะအဲ့တော့ဆွဲဖို့ဆိုရင်အရင်ဆုံးချေတို့ကဒီဂရီကိုရှာရပါတယ်เนาะဟုတ်ပြီအဲ့တော့ဒီချေတို့ဒါကမေးခွန်းမှာပေးထားတဲ့ဟာတိုင်းချေတို့ကဒီဂရီတွေရှာတယ်ပြီးတော့ပုံဆွဲတယ်ပြီးတော့သူကတကယ်လို့ရာခိုင်နှုန်းနဲ့ဒါတော့ခိုင်ရင်ချေတို့ကသူကမပမာဏတွေကိုရာခိုင်နှုန်းနဲ့တွက်ပါလို့ပြောရင်ချေတို့ကရာခိုင်နှုန်းကိုရှာပေးရမှာပေါ့နော်အဲ့တော့ရာခိုင်နှုန်းကိုဘယ်လိုရှာမလဲခုနကအတိုင်းပဲစုစုပေါင်းចောင်းသားရေအတွက်ကိုအောက်မှာထားတယ်အားကစားကိုဝါသနာပါတယ်เจ้าหน้าก็ป้ายไว้มาท่าเลยทีนี้ขาจะสวายซ้วยมาไม่หอบปูยาไก่น้องชามาหมดเลยยาไก่น้องที่เตียบอมามูดีเด้เตียเนี่ยเหมี่ยวเลยปะเนาะไอ้กานี่เชรุยาไก่น้องนี่ถั่วละมั้ย4คู่ด้วยยาไก่น้อง4คู่ถั่วละมั้ยปะเนาะหรอล่ะအဲ့တော့ရာခိုင်နှုန်းနဲ့ပုံထက်ဆွဲလေးရပါတယ်ပေါ့နော်ပုံဆွဲရင်တော့ချေကိုရာခိုင်နှုန်းနဲ့တိုင်လို့တော့မရဘူးလေဒီဂရီနဲ့ပဲတိုင်ပြီးဆွဲရမှာပြီးတော့ဒီချေတို့ကပထဝီမြေပုံနေပါတယ်မှာဆိုလေဥမာဆက်စပါးဆိုင်တဲ့ area ကိုဝိုင်အောင်လေးခြေထားတယ် rubber ဆိုင်တဲ့ area ကိုအစိမ်းအောင်လေးခြေထားတယ်အဲ့လိုခြေထားပြီးရင်လေ့လာတဲ့သူနားလဲအောင်ဝိုင်အောင်လေးကတော့ဘာပါအစိမ်းအောင်လေးကတော့ဘာပါဆိုပြီးတော့ပြောရမလားအဲ့လိုပဲခြေတို့ကဒီအပြာအောင်လေးကတော့ဘောလုံးကိုကြိုက်တယ်သူတွေအနီရောင်လေးကတော့ချက်တောင်ချဲတော့အယောင်ချဲပြီးတော့ဒီလိုလေးပြောပြပေးရပါမယ်เนาะတကယ်လို့မိခုံးမှာလာရာခိုင်နှုန်းမမိရင်ချဲတော့ရာခိုင်နှုန်းဆက်တွက်စရာမလိုဘူးချဲတော့ဒီဂရီရှာမယ်စဝိုင်းဆွဲမယ်ပေါ့เนาะဒီမှာလည်းအဲ့ကိုကရာခိုင်နှုန်းဆက်ရှာရတော့ဘူးဆိုရင်တော့ချဲတော့ဒီနောက်ဆုံးပုံအတိုင်းချဲတော့ဆွဲရပါမယ်เนาะအယောင်လေးချဲပြီးတော့ရမယ်เนาะဒါဆိုရင်ချဲတော့ပုံစံအတွက်တွေကိုကြည့်ရအောင်ပုံစံတွက်တင်မှာတော့ကျောင်းတစ်ကျောင်းမှာအလဲတန်းကျောင်းသားစုစုပေါင်း390ရှိတယ်။17နှစ်အရွယ်ကျောင်းသားကတော့130 12နှစ်အရွယ်ကျောင်းသားက119 13နှစ်အရွယ်ကျောင်းသားက88ယောက်နဲ့14နှစ်အရွယ်ကျောင်းသား65ယောက်ပြန်ပေါင်းလိုက်ရင်လည်း390ပဲထွက်မယ်ပေါ့နော်။ဘာနဲ့ပေါ်ပြရမှာလဲ။စဝိုင်းကားချက်နဲ့ပေါ်ပြရမယ်ဆိုတော့ချေဘာဒီဘာရင်ရှာမလဲ။ဒီဂရီကိုရင်ရှာရမယ်။အဲ့တော့17နှစ်ကျောင်းသားရောက်ရေတွက်ရဲ့ထောင်းပမာဏကိုရှာမယ်ဆိုတော့စုစုပေါင်းရေတွက်ကိုပိုင်းချီမှာထားသူ့ရဲ့အရေအတွက်ကိုပိုင်းဝင်มาထားပြီးရင်တော့ဒီဂရီရှာမှာမလို့360နဲ့မြောက်အဲ့မှာ17နှစ်22နှစ်13နှစ်14နှစ်ရှာလိုက်ရင်ဒီဂရီလေးကိုထွက်လာမယ်ထွက်လာတော့ဒီချေတို့ကဂုဏကဆွဲတာနေတိုင်းဆွဲမယ်ပေါ့နော်တခါတည်းဒီချေတို့ကဟိုဘာလို့ရမလဲဆွဲပြီဆိုတာ ਨੇ အယောင်ချေမယ်အညွတ်တက်မယ်အပြာရောင်လေးကတော့17နှစ်အရွယ်နီးအဲ့တော့သူပြထားတဲ့အယောင်ချေမှလို့မဟုတ်ဘူးသူအပြာချေထားရင်ပဲကိုအနီချေလဲရပါပဲဒါပေမဲ့ဒီမှာကိုကအနီချေလိုက်တယ်ဆိုဒီမှာအနီက17နှစ်အရွယ်ကိုဆွဲထားတဲ့ပုံနဲ့ကိုက်နေအောင်တော့စာပြေးရေးပြရမယ်ပေါ့နော်ဟုတ်ပြီတကယ်လို့မေးခွန်းမှာရာခိုင်နှုန်းကိုဆက်ရှာခိုင်းဒီကျေတို့ကရာခိုင်နှုန်းရှာမယ်ဘာกว่าวะလဲ360ဒီဂရီနေရာမှာ100နဲ့မြောက်တာပဲกว่าသွားတယ်ပေါ့နော်ယူနစ်ကတော့ဒီဂရီမဟုတ်တော့ဘဲနဲ့ရာခိုင်နှုန်းဖြစ်လာမယ်ပုံကထက်ဆွဲလဲရပါတယ်နော်အဲ့တော့ချေတို့များသောအားဖြင့်တော့ချေတို့ဒီဂရီရှာခိုင်းနဲ့ပုံဆွဲခိုင်းနဲ့ဒီအဆင့်လောက်ထိပါပဲเนาะရှာခိုင်းတော့ရှာခိုင်းတချို့ကလည်းရှာခိုင်းတော့ရှာခိုင်းနဲ့တချို့ကျလည်းမရှာခိုင်းဘူးပေါ့เนาะပုံကတော့နှစ်ခါဆွဲကြရမလို့တစ်ခါပဲချေတို့အညွန့်တက်ပြီးဆွဲပြင်ရပါပြီเนาะတစ်ခါတည်းအယောင်တော့ချေရမယ်เนาะအဲ့တော့ဒီခန့်မှာချေတို့စဝိုင်းချဲလို့မယ်เนาะပုံစံတွက်နှစ်ကိုကြည့်အောင်အဲ့ဒီတစ်ခါကျတော့တချေတို့ပုံပေးထားပြီးတော့ပြန်တွက်ခိုင်းနေပေါ့နော်ဟုတ်လားเนาะအဲ့လိုမျိုးပုံစံလေးရှိပါတယ်เนาะအဲ့တော့ပ
ပုံပေးထားတယ်အဲ့ဒီစဝိုင်းကားချက်ပုံကတိုင်းပြည်တစ်ပြည်ရဲ့လျှက်စစ်ထအားထုတ်ယူတဲ့နည်းလမ်းတွေလိုက်ရတဲ့ပမာဏကိုဖော်ပြထားတာအဲ့တော့လျှက်စစ်ထအားစုစုပေါင်းထုတ်လုပ်မှုပမာဏတိုတယ်သည်ကီလိုဝက်တန်ပေါင်း2000အဲ့တော့နီးလန့်နေမှာအပြာရောင်လေးကရေအားလျက်စစ်ထုတ်လို့ရေ20အနီရောင်လေးကအနုမျိုးတက်ပေါင်းဖို့အစိမ်းရောင်လေးကရေနွေးငွေ30ကျန်တဲ့ဟာကအခြားနီးလန့်ပေါ့နော်ဟုတ်လားအဝါရောင်လေးကဟုတ်ပြီအဲ့တော့ချေတော့အဲ့4မျိုးအတွက်ပမာဏကိုရှားရမယ်ဆိုတော့ဘာကိုရှားရမှာလဲယူနစ်ကိုရှားရမှာတချေတို့ရာဂိုင်နှုန်းနဲ့ပေးထားတယ်ယူနစ်ကိုပြန်ရှားခိုင်းတယ်ဟုတ်လားအဲ့တော့ချေတို့ကဘယ်လိုရှားမလဲရေပထမဆုံးအစင်လိုက်သွားမယ်ပေါ့နော်အစိမ်းရောင်ပြောင်လေးရစာမယ်ပေါ့နော်ဒီကနေစာမယ်ရေအားနဲ့လျှောက်တက်စစ်ထုတ်တယ်ပမာဏပမာဏကိုရှာမှာနော်အဲ့တော့ချေတို့အဲ့ရေအားနဲ့ဒီရေအားနဲ့လျှက်စစ်ထုတ်တယ်ဆိုတော့15ရာခိုင်နှုန်းလေးကဒီတိုတယ်2000ရဲ့15ရာခိုင်နှုန်းဟုတ်တယ်မလား2000မှာ15ရာခိုင်နှုန်းအဲ့လိုမျိုး2000ကီလိုဝက်တန်ပေါင်းရဲ့15ရာခိုင်နှုန်းအဲ့တော့2000ဤဆိုတော့အမြောက်ရာခိုင်နှုန်းပြောက်ချင်တော့တရားနဲ့စာအဲ့မှာကီလိုဝက်တန်ပေါင်းရမယ်အဲ့တိုင်းမဲ့နောက်တစ်ခုအနုမျိုးတက်ပေါင်းပုံနဲ့ထုတ်လုပ်တဲ့လျှက်စစ်ပမာဏလိုချင်တော့အဲ့လောက်ရာခိုင်နှုန်းက2000ကီလိုဝက်တန်ပေါင်းရဲ့20ရာခိုင်နှုန်းဟုတ်လားအဲ့တော့2000ဤဆိုတော့အမြောက်ရာခိုင်နှုန်းပြောက်ချင်တော့တရားနဲ့စာရဲပေါ့နော် unit ကရချေတို့ degree တွေရာခိုင်နှုန်းတွေမဟုတ်ပါဘူးเนาะပမာဏဖြစ်တဲ့အတွက်ကြောင့်မလို့ unit ကီလိုဝက်တန်ပေါင်းဖြစ်ရပါမယ်เนาะအဲ့အဲ့လိုမျိုးတချို့တို့အာပေးထားချက်တွေပေးထားပြီးပုံဆွဲခိုင်းတာလည်းရှိမယ်ပုံပေးထားပြီးရောပမာဏတွေပြန်ရှာခိုင်းတာမျိုးလည်းရှိမယ်ပေါ့နော်ဟုတ်ပြီဒီလောက်နားလည်ပြီဆိုရင်တချို့လေ့ကျင့်ခန်းကိုတွားရအောင်နော်ဒီကအရှိအနမူနာရဲ့မှာဒါပုံတွေကနှစ်ပုံသုံးပုံဆွဲပြရပေါ့နော်တချဲကိုပုတ်စာတွေ့ရင်တော့မိကုံးမှာမေးတဲ့အတိုင်းပဲတွေ့မယ်ပူပူလို့ဟိုချဲကိုရာခိုင်နှုန်းမရှာခိုင်းမဲ့ထည့်ရှာရတော့ဘာလို့မလုပ်ဘူးနော်ရအောင်တအိမ်နောက်ဆုံးတစ်ခုမှာမိသားစုဝင်ငွေရဲ့35ရာခိုင်နှုန်းကိုအစားတောင်မှာတုံးတယ်20ရာခိုင်နှုန်းကိုတော့အဝတ်ထည်မှာတုံးတယ်5ရာခိုင်နှုန်းကိုလျှက်စစ်မီတာကအတွက်တုံးတယ်25ရာခိုင်နှုန်းကိုအပိုတုံးငွေ15ရာခိုင်နှုန်းကိုတော့စုထားတယ်ပေါ့နော်ဟုတ်ပြီအားလုံးပေါင်း100ပြည့်ပါတယ်35ရဲ့20ပေါင်း55 9နဲ့ထပ်ပေါင်း6025နဲ့ထပ်ပေါင်း85 25နဲ့ထပ်ပေါင်းတော့100ရာခိုင်နှုန်းပါเนาะအားလုံးပေါင်း100ရာခိုင်နှုန်းအဲ့တော့မှတချေတို့ကမိအစားတောက်ကို35ရာခိုင်နှုန်းတုံးနဲ့စုပေါင်း5မျိုးပေးထားတယ်ပေါ့เนาะဟုတ်လားအဲ့တော့စဝိုင်းကားချက်ရေးဆွဲပြရမယ်ဒီတစ်ခါမေးခွန်းသည်အရေးအတွက်ပေးထားမှာမဟုတ်ဘဲねရာခိုင်နှုန်းကိုပေးထားတယ်ဟုတ်လားချေတို့ကဒီဂရီရှာရမယ်အဲ့တော့ချေတို့ကဥမာမိသားစုဝင်ငွေမှအစားတောက်အတွက်တောင်းပမာဏညီများချင်းရာဂိုင်နှုံးနဲ့ပေးထားရဆိုတော့ရာဂိုင်နှုံးပျောက်ချင်တော့တရားနဲ့စားမယ်တွက်နီးချင်တော့နည်းနည်းကောက်ရမယ်နော်ရာဂိုင်နှုံးပျောက်ချင်တော့တရားနဲ့စားမယ်35ကိုဟုတ်ပြီအရှိမှာဆိုချေဟိုတိုတယ်ဟိုဒီတုခါနဲ့စားဒီမှာလည်းအဲ့လိုပါပဲတိုတယ်တရားကိုဒီလိုက်တယ်35နဲ့စားရပေါ့နော်ချေတို့ကရာဂိုင်နှုံးပျောက်ချင်လို့တရားနဲ့စားရလို့မှတ်လိုက်ရပါတယ်ချေတို့စဝိုင်းကားချက်ဆွဲမှမလို့ဒီဂရီရှာမယ်အဲ့တော့360ဒီဂရီနဲ့မြောက်မယ်ပေါ့နော်အဲ့တိုင်းချေတို့တွက်သွားပါမယ်ပေါ့နော်တွက်လိုက်ရင်ချေတို့အဖြေတွေထွက်လာပါမယ်5မျိုးဆိုတော့5ခုတွက်မယ်ပေါ့နော်တွက်ပြီးရင်တော့တချဲပုံစဲသားနေအတိုင်းဆွဲပါမယ်ဆွဲပြီးတခါတဲ့အယောင်ချဲမယ်အပြာရောင်လေးကတော့ဘာကိုချဲထားတဲ့အယောင်တိုင်းဘာကတော့ဘာဆိုပြီးတော့တခါတဲ့ညှို့ပြပေးမယ်နော်ပြီးရင်နံပါတ်2ကိုကြည့်ရအောင်ကြီးလက်ဖွံ့ဖြိုးတိုးတက်ရေးရန်မုံငွေတရက်ကိုရက်ွက်တီခွဲပေးတယ်တဲ့အဲ့တော့ဈေးပိုင်းရက်ွက်ကတော့12သိန်းရွာမရက်ွက်ကတော့20သိန်းတမိုင်းရက်ွက်က22သိန်းနဲ့ဖျားလန်းရက်ွက်က6သိန်းဆိုစုစုပေါင်းဘယ်လောက်ဖြစ်မလဲ12ရဲ့20ပေါင်းတော့32ဟုတ်လား32နဲ့6နဲ့ပေါင်းတော့38 38နဲ့22နဲ့ပေါင်းတော့60စုစုပေါင်းသိန်း60ကိုအတီးတီးခွဲပေးတယ်၄နေရပေါ့နော်ဟုတ်လားအဲ့တော့စဝိုင်းကားချက်ပုံနဲ့ဆွဲမယ်ဆိုတော့တနေရာစီရဲ့တောင်းပမာဏတွေရှာမယ်ပေါ့နော်ဥမာအာခွဲပေးမိရန်ပုံငွေကတော့360ဥမာပထမဆုံးဈေးပိုင်းရက်ွက်အတွက်ရရှိမိဈေးပိုင်းရက်ွက်ရရှိသည့်ရန်ပုံငွေအတွက်တောင်းပမာဏညီများချင်းတိုတယ်ဒီဒီဂရီနဲ့ပေးထားအောင်နော်အဲ့တော့တိုတယ်60ကိုပိုင်းချီမှာထားမယ်အဲ့တော့ဈေးပိုင်းရက်ွက်ရတာက
ဒီဂရီရှာမှာမလို့3060ဒီဂရီနဲ့မြောက်အဲ့တိုင်းတွက်ပြီးတော့ဒီဂရီ၄ခုရှာမယ်ပုံဆွဲမယ်အရောင်ချင်မယ်အရောင်တွေကဘာကိုကူစားပြုလဲပေါ့ပြပေးမယ်နော် နံပါတ် 3 လဲအဲ့တိုင်းမှာပဲ 3-4-2ပါပဲနော် 3-4-2ပဲ နံပါတ် 5ကိုတော့ဒီချိန်နည်းနည်းပြောပြပေးမယ် နံပါတ် 5က ကိုယ့်ရဲ့တန်းထဲမှာရှည်အကြောင်းသားအကြောင်းလူတွေတိုက်နှစ်သက်တဲ့အိမ်မွေးတရိစ္ဆာန်စီးရင်ကောင်းမယ်ရတဲ့ချက်လက်တွေနဲ့စဝိုင်းကကြက်ဆွဲမယ်ဆိုအရှိမှလူချေတို့ကိုဥမာကြောင်ကတော့ဘယ်နှကောင်ကြိုက်ကြတယ်ဘယ်နှယောက်ကတော့ကြောင်ကိုချစ်တယ်ဘယ်နှယောက်ကတော့ခွေးကိုချစ်တယ်ပြီးကိုမှာပေးထားလားမပေးထားဘူးကိုပါကိုစည်ရင်ကောင်းအောင်ပဲပေါ့နော်တကယ်လို့ကိုကအခန်းပေါ်မရှိဘူးစည်ရင်က
မလားငါလေးမူကြိုက်တဲ့သူကပဲနဲ့ရောက်အာတခြားတရိစံမော်နှုံးမှာအာချေဟမ်စတာလေးမူကြရဲဟမ်စတာကြိုက်တဲ့သူကတော့ပဲနဲ့ရောက်စုစုပေါင်း၄ခုလုံးပြန်ပေါင်းချင်45ဖြစ်နေရမယ်ကြော်သွားလို့လည်းမရဘူးလိုနေလို့လည်းမရပါဘူးเนาะအဲ့တော့ကိုပါကိုပေးချက်တွေရေးမယ်ပေါ့เนาะဥမာចောင်းသားပေါင်းပဲနဲ့ရောက်ပြီးခွေးမွေးဝေးကြိုက်တဲ့သူကပဲနဲ့ရောက်ចောင်းမွေးဝေးကြိုက်တဲ့သူကပဲနဲ့ရောက်အကိုပါကိုရင်းဆုံး45ခုခွဲလိုက်မယ်ပေါ့เนาะခွဲပြီးရင်တော့ချေကိုထုံးစံတိုင်းရှားခိုင်တော့ရှားမယ်ပုံဆွဲပါမယ်เนาะအဲ့တော့ခြေတော့ကိုပါကိုစရင်လောက်ရမှာဆိုတော့ကိုပါကိုအရင်ဆုံးအရေးအတွက်ဒီအရင်ဆုံးချမေးရချရေးရမယ်အစင်လေးပို့သွားပါမယ်နော်လွယ်ပါတယ်နံပါတ်6ကတော့ဒီခြေတို့ဘာနဲ့တူလဲဆိုရင်ပုံစံအတွက်နှစ်နဲ့တူပါတယ်ပေါ့နော်ပုံပေးထားပြီးတော့ဒီခြေတို့အာမေကုန်နေဖြေရမယ်ပေါ့နော်မေကုန်ကကြောက်ဒီခြေတို့အကုန်လုံးတွက်ရမှာပဲမဟုတ်ဘူးနော်ဒီတိုင်းပဲဖြေရမယ်မေကုန်လေးလည်းရှိတယ်ကြဲတော့ဖြေကြည့်ရအောင်ပုံပေးပြီးသားနော်အဲ့တော့ပုံကပြန်မစွဲဘူးအဖြေပေးဟိုမေးထားတဲ့မေကုန်နေပဲဖြေမယ်ကဲပေးထားတဲ့စဝိုင်းကားချက်အရာကာကြီးဝင်ငွေအများဆုံးရတဲ့ငွေစည်းရင်းကောင်းစဉ်အမီကဘယ်လောက်ဖြစ်မလဲ။ရာဂိုင်းနှုန်းထဲမှာ32ရာဂိုင်းနှုန်းအများဆုံးအကျယ်ဆုံးဟုတ်လား။အဲသူ့အရာကိုကြည့်လိုက်စမ်းစပါ။အဲတော့ရှေရောဘယ်လိုရေးမလဲ။ဝင်ငွေအများဆုံးရရှိသောငွေစည်းရင်းကောင်းစဉ်အမီမှာစမ်းစပါဖြစ်ပါသည်။နောက်ခုဝင်ငွေအနည်းဆုံးအနည်းဆုံးကြောက်ဘယ်လောက်ရာဂိုင်းနှုန်းဖြစ်မလဲ။8ရာဂိုင်းနှုန်းခရိုင်အောင်လေးကဘယ်လောက်လဲ။အဲတော့ကျွန်းတစ်ဝင်ငွေအနည်းဆုံးရရှိသောငွေစည်းရင်းကောင်းစဉ်အမီမှာကျွန်းတစ်ဖြစ်ပါသည်။ရမယ်နော်ဒါတို့ကာကြီးနဲ့ခါခွေပြီးပြီးခါငယ်စစဘောင်ဝင်ငွေပမာဏသည်ကျက်တန်းပေါင်း1200ရှိရဲဆိုပါစို့စစဘောင်ဝင်ငွေပမာဏသည်ကျက်တန်းပေါင်း1200ရှိရဲဆိုပါစို့ရေနံဆိုတဲ့ခေါင်းစဉ်အောက်ကရရှိတဲ့ဝင်ငွေကဘလောက်ဖြစ်မလဲဒီတန်း1200မှာရေနံကနေဘလောက်အမြတ်ငွေရမလဲပေါ့နော်ဟုတ်လားဟုတ်ပြီအဲ့တော့ဘယ်လိုရမလဲစစဘောင်ဝင်ငွေပမာဏကကျက်တန်းပေါင်း1200ရေနံမှရသောဝင်ငွေညီများချင်းရာဂိုင်းနှုန်းသည်100ပေါ်မှာမူတည်တယ်မလားအဲ့တော့100မှာရေနံဘယ်လောက်ရာဂိုင်းနှုန်းရတာလဲအစိမ်းအောင်လေစိမ်းအောင်လေက20 100မှာ20ရတယ်စုစုပေါင်းခြေတို့ကဘယ်လောက်နဲ့မြောက်မှာလဲဒီမှာကြောက်ဒီဂရီရှာမှာမဟုတ်ဒီမှာဒီဂရီရှာမှာလည်းမဟုတ်ဘူး360ဒီပိုင်းနဲ့လည်းမြောက်စရာမလိုဘူး100ရာဂိုင်းနှုန်းရှာမှာလည်းမဟုတ်ဘူး100နဲ့လည်းမြောက်စရာမလိုဘူးပမာဏကိုရှာမှာဖြစ်တဲ့အတွက်ကြောင့်မလို့ခြေတို့ပေးထားတာရာဂိုင်းနှုန်းနဲ့ကဏ္ဍနေပြီးထားတယ်အဲ့တော့ရာဂိုင်းနှုန်းပြောက်ချင်တော့100နဲ့စားတယ်ပြီးတော့စုစုပေါင်းနိုင်ငံလုံးတနိုင်ငံလုံးရဲ့ဝင်ငွေ1200တန်း1200နဲ့မြှောက်လိုက်တယ်ပေါ့နော်အဲ့တော့ unit ဒီတန်းနဲ့ထွက်လာမယ်ပေါ့နော်အဲ့တော့ငါးကြီးလဲအဲ့တိုင်းပဲရှာပါမယ်ငါကတော့အနည်းဆုံးရတဲ့ဝင်ငွေပမာဏနဲ့အများဆုံးရတဲ့ဝင်ငွေပမာဏအချိုးကိုရှာပါတယ်ဟုတ်ပြီအဲ့တော့အနည်းဆုံးဒီဘယ်ရရလဲကျွန်းတစ်ကရတာဟုတ်ပြီကျွန်းတစ်ကဘယ်လောက်ရလဲသိလားတချို့မတီးဘူးလေဟုတ်လားအဲ့တော့ကျွန်းတစ်ကရတဲ့ဝင်ငွေကိုရှာမယ်ဘယ်လိုရှာမလဲတရားပေါ်မှာမူတည်ပြီးတွက်ထားတာဟုတ်လား800ခိုင်းတော့စုပေါင်း1200နဲ့မြောက်အဲ့မှာတန်းဘယ်လောက်ရလဲဆိုပြီးထွက်လာလိမ့်မယ်အဲ့တော့ငါမေယာကဒါငါနော်အဲ့တော့သူကအနည်းဆုံးနဲ့အများဆုံးအချိုးချခိုင်းတာအနည်းဆုံးလဲသိပြီအများဆုံးကဒီချေတို့အာဂါကြီးမှာဆန်စပါးအတွက်ရှာထားတယ်အဲ့ဆန်စပါးကအများဆုံးပဲလေအဲ့တော့အဲ့မှာကားကြီးမှာရှာထားတဲ့အဖြေတစ်ခုရှိမယ်အဲ့တော့နှစ်ခုချိုးချမယ်ပေါ့နော်အနည်းဆုံးရတာကိုအရှိမထားမယ်အများဆုံးရတာကိုနောက်မှထားမယ်အဲ့တော့ကျွန်းတစ်မရငွေအချိုးဆန်စပါးမရငွေအဲ့တော့ကျွန်းတစ်မရတာကိုနောက်ဘယ်လောက်တက်ထားလိုက်ချေတို့အာကျွန်းတစ်မရတာဒီကနေ66တန်းထွက်လာလိမ့်မယ်66တန်းအချိုးအပေါ်ကဆန်စပါးက384တန်းရလာမယ်ယူနစ်တွေကြည့်သွားမယ်အချိုးမှာယူနစ်မရှိဘူးနော်အဲ့မှာ66နဲ့384ကိုကြည့်လိုက်လို့ရှိရင်ချေတို့မကြည့်တတ်ရင်အရှိအဟောက်ပိုင်းဝင်มาထားနောက်ကဟောက်ပိုင်းချီมาထားပေါ့เนาะခြေပြီးသွားရင်တော့ဒီကျေတို့အချိုးပုံစံပြန်ရေးပြရမယ်ပေါ့เนาะသူကအချိုးနဲ့မေးတာမဟုတ်လို့ပါအဖြေကတော့ 1:4
ဟာမနော်ဒါဆိုရင်တရားတို့ပထမပိုင်းစဝိုင်းကားချက်ပုံဆိုရပြီးပေါ့နော်နောက်ရက်တစ်ခုကမြင်းကရက်မြင်းကရက်ကပိုလွယ်တယ်နော် line graph ရှက်ပြောရနည်းမြန်နေဗီဒီယို speed ကိုနည်းနည်း short ကြည့်မယ်နော်အဲ့တော့ချေတို့မြင်းကရက်ဆိုတာကပါလဲကြည့်ကြအောင်အချိန်ကာလကိုဖော်ပြတဲ့ခြေညီမီးနဲ့အချိန်ကာလအလျောက်ောက်ယူထားတဲ့ကိန်းဂဏန်းချက်လက်တွေဖော်ပြရဲအဲ့တော့ဒီတိုင်းကြည့်ရင်ချေတို့နည်းနည်းရောနေမယ်ပေါ့နော်တချေပြပြပေးမယ်ဘယ်လိုမျိုးလဲဆိုတော့အဲ့တော့ချေကိုမြင်းကရက်ဆွဲတယ်ဆွဲတဲ့အခါမှာအရှိမလဲတင်ခဲ့ရတယ်ဒါဒီ coordinate မြင်းဟုတ်လားမြင်းကရက်ကြောင့်ဟာတချေတို့ဒီတပိုင်းမဲ့ယူမှာပေါ့နော်ဒီလိုမျိုးလေးဒီပုံဒီလိုမျိုးလာမယ်ပေါ့နော်ဟုတ်လားအဲ့လိုလာတဲ့အခါမှာတချေတို့ကရေးညင်းရေးပင်ညီမြင်း horizontal နဲ့မရက်မြင်း vertical ဆိုပြီးတော့ရှိတယ်ဟုတ်ပြီဘယ်လိုဟာမျိုးကိုချေတို့ကရေးပင်ညီမှာထားမှာလဲကျေတို့ဥမာပုံသေးပေါ့နော်ဥမာနေ့ ड़ी ဆိုရင်တနင်္လာပြီးအင်္ဂါလာတယ်အင်္ဂါပြီးရင်ဗုဒ္ဓဟူးလာတယ်ဒါဒီပုံသေးပဲပြောင်းလဲလို့လည်းမရအောင်အဲ့လိုဟာမျိုးကျေတို့ကရေးမြင်းမြင်းမှာထားပြီးတော့ဥမာတနင်္လာနေ့မှာတော့အာဝင်ငွေကတော့2000ရှိတယ်အင်္ဂါနေ့မှာတော့3000ရှိအဲ့လိုမျိုးတိုးလာတာမျိုးလည်းရှိမယ်ရော့လာတာမျိုးလည်းရှိအဲ့လိုပမာဏတွေတို့ကျေတို့ကဒေါင်းလိုက်ဖက်မှာထားမယ်ပေါ့နော်โอเคလို့အဲ့ဒါမျိုးကိုရင်းညီမင်းမှာတော့ထားရင်ဘလောက်တိုးတက်လဲဆိုတာတိတိတသားပုံမှာထွက်မလာဘူးပေါ့เนาะအဲ့တော့နောက်ထပ်ချေဥပမာပေးရရင်ဥမာလတွေပေါ့เนาะဥမာဒီအာ January ပြီးရင် February လာတယ် February ပြီးရင် March လာတယ်အဲ့လိုအစင်လိုက်ဟာမျိုးချေတို့ကရင်းညီမင်းပုံသေးဖြစ်နေတဲ့ဟာမျိုးထားမယ်ဥမာအာ January လမှာတော့ရောင်အောင်ရောင်ရငွေကဘလောက် February လမှာရောင်အောင်ငွေကဘလောက်အဲ့လိုမျိုးတိုးတာညော့တာရှိတဲ့ဟာမျိုးတို့ချေတို့ကဒေါင်းလိုက်မှာထားမယ်ပေါ့เนาะဒါဒီမြင်းကရက်ဆွဲတာနေပါเนาะအဥမာတချေတို့ဒီမြင်းကရက်ကိုဘယ်လိုဟာမျိုးတွေရှာတဲ့အခါမှာသုံးလဲဆိုရင်လူနာရဲ့အပူချိန်နိုင်ငံတနိုင်ငံရဲ့လူဦးရေပမာဏလုပ်ငန်းတစ်ခုရဲ့ကုန်ကြောင်းချမှုအဲ့အရာတွေကိုတချေတို့ကအချိန်ကာလအပိုင်းခြားလိုက်မြင်းကရက်နဲ့ဖော်ပြလေးရှိကြတယ်။ဒါဆိုရင်ပုံစံတွက်လေးနဲ့ကြည့်ကြည့်မယ်နော်ဥပမာလေးနဲ့အော်ဒီမှာတေဘယ်လေးပြထားတယ်။အိမ်ဆောက်ရောင်းဆိုင်တစ်ခုကနေပြီးတော့တည်တင်းဘတ်တစ်ဘတ်ချေတနင်္လာနေ့တောက်ကြပါတော့။တည်တင်းဘတ်တစ်ခုအတွက်နေ့စဉ်ရောင်းပြီးတော့ရတဲ့ငွေငွေကိုဇယားနဲ့ပြထားတယ်။အဲ့တော့တနင်္လာနေ့မှာကျပ်သိန်းပေါင်း30ပူရောင်းရတယ်။အင်္ဂါနေ့မှာကျပ်သိန်းပေါင်း20ပူရောင်းရတယ်။ဗုဒ္ဓဦးနေ့မှာတော့ကျပ်သိန်းပေါင်း40၊ကျသာပြီးနေ့မှာတော့25သိန်း၊တောက်ကြနေ့မှာတော့35သိန်းမျိုးရောင်းရတယ်။အဲ့ဒါကိုတချေတို့ကမြင်းကရက်နဲ့ပေါ်ပြဖို့အတွက်အောက်ပါအစင်စင်တိုင်းလုပ်မယ်ပထမအဦးဆုံးဆိုင်ရွက်ပေါ်မှာရင်းညီမြင်းဆွဲမယ်အဲ့ဒီရင်းမြင်းကိုတောင်းပန်ကြတယ်မရက်မြင်းတစ်ချောင်းဆွဲမယ်အဲ့တော့ရင်းညီမြင်းပေါ်မှာတချေတို့ကပုံမှန်ပုံသေးရှိတဲ့ဟာတွေကိုထားမယ်ဆိုတော့ရက်တွေကိုနေ့တွေကိုထားရပါတော့တနင်္လာအင်္ဂါအကွက်တွေကတစ်ခွက်နဲ့တစ်ခွက်ညီရမယ်နော်တောက်ကြ Okay ဒေါင်းလိုက်မြင်းပေါ်မှာကျော်တချေတို့ကမအများဆုံးကိန်းဂဏန်းဘယ်လောက်လဲ40ဆိုရင်တစ်ခုကိုချေတော့တယူနစ်ကို5သိန်းလို့သာမှတ်မယ်ဆိုရင်10ကွက်လောက်ဆွဲရမယ်တကယ်လို့တယူနစ်ကို10သိန်းလို့သတ်မှတ်4ကွက်တယ်ဆိုပုံမှန်ပူတူပြောရမယ်မလှတော့ဘူးเนาะအဲ့တော့တယူနစ်ကို5သိန်းနဲ့ဆိုရင်10ကွက်လောက်ဆွဲရမယ်ဆိုအနေတော်လောက်ဖြစ်သွားမယ်ပေါ့เนาะပြီးသွားရင်တော့ချေတော့ကနေ့တွေရေးမယ် unit တွေရေးမယ်ပြီးရင်တော့ချေတော့အမှတ်လေးချမယ်ပေါ့เนาะအဲ့ဒါကိုဒီဘက်ကပုံမှန်ကြည့်ရအောင်အဲ့တော့နေ့တွေရေးလိုက်တယ် unit တွေထည့်လိုက်တယ်အချဲတို့ဒါကတော့အောက်မှာချဲတို့နေ့လို့ရေးလဲရတယ်နော်နေ့အများပေါ့ဒါကတော့ဗာလဲ unit ကဝင်ငွေကျပ်သိန်းပေါင်းဟုတ်လားဟုတ်ပြီဒါဆိုတနင်္လာနေ့မှာသိန်း30ဆိုတော့ဒီနေရာမှာမှတ်ချလိုက်တယ်အင်္ဂါနေ့မှာသိန်း20မှတ်ချလိုက်တယ်ဗုဒ္ဓဦးနေ့မှာသိန်း40ကျသာပြီးနေ့မှာ25သိန်းတောက်ကြနေ့မှာ35သိန်းပြီးရင်တော့ချဲတို့တစ်ခုနဲ့တစ်ခုဆက်လိုက်မယ်ပေါ့နော်ဆက်လိုက်တဲ့အခါမှာအမြင့်ဆုံးရှိနေတဲ့ဟာဒီအများဆုံးပဲဥမာဗုဒ္ဓဦးနေ့မှာရောင်းအားအများဆုံးပေါ့အဲ့လိုသတ်မှတ်လို့ရတယ်ဒါဆိုရင်အင်္ဂါနေ့မှာတော့ရောင်းအားအနည်းဆုံးအဲ့တော့မြင်းကရက်ကပို့ပြီးတော့လွယ်တောင်လွယ်သေးရေနော်ချေဆောင်းဝိုင်းချက်နေပါလေမလို့ပေါ့နော်အဲ့တော့ဆွဲတဲ့အခါမှာတော့ချေတို့ဒီမြင်းကရက်အမှတ်တစ်ခုနဲ့တစ်ခုဆက်တဲ့ဟာကိုမှေ့နီလေးပါဒါမှမဟုတ်လဲဒီအကွက်တွေဆွဲတာကိုခဲရနဲ့သုံးပြီးတော့ဒါကိုမှေ့ပြနဲ့ဆွဲရင်လည်းပို့ပြီးတော့တည်တာမယ်နော်မှေ့နီမရှိဘူးမှေ့ပြဆွဲလဲရတယ်ချေတို့ဘောပင်နဲ့ရေးတာဆိုအောက်ကစားရည်ရေးရင်တော့ချေတို့ဘောပင်နဲ့ရေးလဲရတယ်ခဲတံနဲ့ရေးလဲရတယ်မြင်းနေဆွဲရင်တော့ဒီအကွက်တွေဆွဲရင်တော့ချေတို့က
แค่นี้ซวยมาปอเนาะตะคู่เนี่ยตะคู่อำมัดตะคู่เนี่ยตะคู่ใส่ยินดาบ่เป็นเลยซวยมั้ยอุมาเนี่ยเลวจี้อ่ะอุมาเนี่ยจ้ะรอป่งไปท่าเลยซอลวยดองเลยตี้เอมีกุ้งนี่ผีอยู่มั้ยแกป่งนี้ก็2010ก็นี่2018คูนี่อดรินซันซบ้าไซบิวีโรงงานตะคู่เยซบ้าอัทรัชชิมูนงโหมีนกระเดตะคู่เนี่ยพอปะท่าเลยอ่ะกาจีซบ้าอะมาซงถั่วเดนี่ก็ကျေဒီပုံကိုကြည့်ခြင်းအပြင်ဘယ်လိုသိနိုင်လဲအမြင့်ဆုံးနေရာဒီစပါးအများဆုံးထွက်တဲ့နှစ်2018အနိုင်ဆုံးနေရာလေးကစပါးအနည်းဆုံးထွက်တဲ့နှစ်2010ဟုတ်လားအဲ့လိုမျိုးနှစ်အလိုက်ထွက်ရှိရဲ့စပါးတန်ချိန်လေးကိုလည်းဖတ်ရှုနိုင်တယ်ဥမာ2017မှာတော့30နဲ့40ကြာဆို35ဟုတ်လားတန်ချိန်35အတန်း2012ခုနှစ်မှာတော့တန်ချိန်5.50တဖြည်းဖြည်းနဲ့တိုးတက်လာတယ်လို့သဘောထားမှာပေါ့เนาะဒါပေမဲ့2013တို့2016တို့မှာတော့တိုးနေနေပြန်ပြန်ကျော့သွားမျိုးလည်းရှိတယ်ပေါ့เนาะအဲ့တော့ပုံဝင်ကြည့်ပြီးတော့အဲ့လိုမှတ်ချက်ချလို့ရတယ်အဲ့တော့ပုံဆွဲတဲ့အခါမှာဒီချေတို့ဒီလိုပုံနေဒီလိုမျိုးလည်းဆွဲလို့ရတယ်ဒီဘက်ကလိုမျိုးပုံစံတွက်တင်မှာပြထားရလိုမျိုးဒီလိုမျိုးအပိတ်နဲ့ဆွဲလို့ရတယ်ပေါ့เนาะဘောင်းအပိတ်နဲ့ပုံစံတွက်တင်နဲ့နှစ်မှာပြထားသလိုမျိုးเนาะအဲပုံစံတွက်တင်ကိုကြည့်ရအောင်1962ခုနှစ်ကနေ1966ခုနှစ်အတွင်းနိုင်ငံတကာနိုင်ငံနဲ့ကျွန်းတစ်နဲ့အခြားတစ်မှာထွက်ရှိမှုစည်းရင်းနေပြထားတယ်1961မှာကျွန်းတစ်က9ပါတန်တသိန်း2000အခြားတစ်မှာကတော့9ပါတန်3သိန်းခွဲပေါ့เนาะဟုတ်လားစာရှိတဲ့ဖြင့်ပေးထားတယ်ဒီတစ်ခါဒီရှေ့မှာလို့တကယ်ကိုခုနှစ်ရဲ့အရာတစ်ခုထွက်တဲ့ဟာပေါ့နော်အဲ့လိုပေးထားမှာမဟုတ်ဘူးအရှိမာတော့ဆိုဒါကစပါးတစ်ခုလေးကိုပေးထားတာဒီမှာကျတော့ကျွန်းတစ်အတွက်လည်းပေးထားတယ်အခြားတစ်မှာအတွက်လည်းပေးထားတယ်အဲ့တော့မြင်းကရက်ဆွဲမယ်ပုံသေးရှိတဲ့ခုနှစ်တွေကိုရေညီရေပင်ညီမြင်းမှာဆွဲမယ်တန်ချိန်ကိုချဲတို့ကုပါတန်တွေကိုတော့အများဆုံးဘယ်လောက်ရှိရလဲချဲတို့49 50ဆိုတော့ချဲတို့တစ်ခုကို30နဲ့တသိန်းနဲ့တွားရပေါ့နော်တကွာလာပို့ဆွဲလိုက်တယ်ပြီးတော့တချေတို့အဲ့မှာဆွဲတဲ့အခါမင်းတွေကိုခဲရနေဆွဲတယ်ပေါ့နော်နာမည်ရေးတာတွေကိုဘောပင်နဲ့ရေးမယ်ဟုတ်ပြီအမှတ်တွေချပြီးတော့တစ်ခုနဲ့တစ်ခုဆက်တဲ့အခါမှာတော့အရှိတော်ကမှင်ပြတစ်ခုတည်းတောင်းရရတယ်ဒီမှာကျတော့ကျွန်းတဲ့အတွက်မြင်းကရက်တစ်ခုအခြားအစ်မအတွက်မြင်းကရက်ကတစ်ခုအဲ့တော့တချေတို့ဘာလုပ်ရပြီလဲအရောက်နေမတူအောင်ပြောင်းရတော့မယ်200နှစ်ခုလုံးအပြာနဲ့သာဆွဲထားရင်ဘယ်ဟာကျွန်းတစ်လဲဘယ်ဟာကျွန်းမတစ်မလဲစားစစ်တဲ့သူကခွဲလို့မရဘူးပေါ့နော်အဲ့တော့ကိုကအယောင်လေးခွဲပြီးဆွဲမယ်တစ်ခုကိုပြာနေဆွဲမယ်တစ်ခုကိုအနီဖြစ်ဖြစ်တစ်ခုကိုနေဆွဲမယ်ပေါ့နော်ပြီးရင်တော့ကိုဆွဲထားတဲ့အယောင်လိုက်ချဲကိုဒီအာအရှိကစဝိုင်းဆွဲတယ်လို့မျိုးစဝိုင်းကကြက်ဆွဲတယ်လို့မျိုးပြန်ပြီးတော့အညွှန်းတက်ပြရမယ်ပေါ့နော်အပြာယောင်လေးကတော့ကျွန်းတစ်ကိုဆွဲထားတာလိမ္မော်ယောင်လေးကတော့အခြားတင်မအောင်ဆွဲထားတာကိုကစောက်ထဲမှာကိုချဲတဲ့အယောင်ပေါ်မူတည်ပြီးတော့ပြန်ပြီးတော့တက်ပြင်ရပါတယ်နော်အဲ့တော့နှစ်ခုတစ်ခုနဲ့တစ်ခုထဲမှာကျွန်းတစ်ကအခြားတင်မအောင်နှစ်မျိုးလုံးရဲ့ဟာကိုပေးထားတဲ့အတွက်ကြောင့်မလို့မင်းကရက်တီလည်းနှစ်မျိုးဖြစ်နေရပါနော်ဟုတ်ကဲ့တော့နှစ်မှာတချေတို့အာဇရားပေးထားတယ်မြင်းကရက်နဲ့ဖော်ပြမယ်ဒီတစ်ခါလတွေကိုဖြည်းဖြည်းညီမြင်းမှာထားမယ်ဝင်ငွေတွေကိုတော့ထောင်လိုက်မှာထားမယ်ပေါ့နော်ဟုတ်ပြီအဝိထွေအတွက်တစ်ခုလူသုံးကုန်အတွက်တစ်ခုစားတောက်ကုန်အတွက်တစ်ခုဆိုတော့သုံးခုပေးထားတော့မြင်းကရက်ဒီလည်းဘယ်နှခုဖြစ်မလဲသုံးခုဖြစ်နေမယ်အဲ့တော့တရောင်စီဆွဲပေးမယ်ပေါ့နော်ပြီးရင်ဘယ်ရောင်ကဘာဘယ်ရောင်ကဘာဆိုတော့ပြန်မျိုးအညွှန်းတက်ပေးပါမယ်အဲ့တော့မြင်းကရက်ဆွဲထားတော့လွယ်တယ်ပေါ့နော်ညကရဆွဲတဲ့အခါမှာအရင်ဆုံးအမှတ်တီးချမယ်ပေါ့နော်သူပေးထားကြဥမာဇန်နဝါရီလမှာအဝိထဲက400အဲ့လိုအမှတ်တီးချပြီးတော့မှအရာလိုက်ပြီးရဆက်မယ်နော်အမှတ်တစ်ခုနဲ့တစ်ခုဆက်တဲ့အခါမှာလက်နဲ့မဆက်ဘူးပေးတယ်လေးတုံးပြီးရဆက်မယ်နော်ဒါဆိုရင်လေးချင်ငန်း၈တသမ2မှာတချို့စုပေါင်းပုတ်စာ6ပုတ်ရှိရပေါ့နော်အဲ့6ပုတ်ကိုအင်စာလုပ်ပေးရမယ်အော်ဇရားပေးပြီးတော့ပုံဆွဲခိုင်းတာမျိုးရှိမယ်เนาะအချေတို့တချို့ဟာကြောင့်မင်းကရက်လဲဆွဲခိုင်းတယ်မိကုန်းနေလဲဖြီးခိုင်းတယ်အဲ့လိုမျိုးကြောင့်နှစ်မျိုးဖြီးပြရမယ်ပေါ့เนาะမင်းကရက်ပေးထားပြီးတော့မိကုန်းမဲဖြီးရမျိုးလည်းရှိရပေါ့เนาะဒါမျိုးကြောင့်လွယ်တယ်ပေါ့เนาะအဲ့နံပါတ်၄လေးကိုကြည့်ကြည့်ရအောင်နံပါတ်၄မှာချေဦးမြင်းကရက်နှစ်ခုဖြစ်တယ်မျိုး A နဲ့မျိုး B ရဲ့မိုးရေချိန်တွေကိုပေးထားတယ်အဲ့တော့အရာ A လေးကအပြားတဲ့အနီးက B အဲ့လိုမျိုးလေးအညွှန်းပေးထားတော့ချေတို့ကြည့်ရတယ်လို့ကလွယ်တယ်ဟုတ်လားအကြောင်းမလို့ဆွဲပြီးရင်ဘယ်ဟာကတော့ဘာဘယ်ရောင်ကတော့ဘာပြောပြခိုင်းတာနော်အဲ့တော့ A ကမျိုး A ရဲ့
မိုးရေချိန်ကိုအပြာလေးနဲ့ပေးထားတယ်။မြို့ပြည်ရဲ့မြို့မိုးရေချိန်ကိုအနီးနဲ့ပေးထားတယ်။မိကုံမြို့တစ်မြို့စီဆိုတော့အေးနဲ့ပြီးနှစ်မြို့လုံးအတွက်မိုးရွာသွန်းပမာဏအနည်းဆုံးနဲ့အများဆုံးလ။ Okay ဒါဆိုရင်မြို့ A အတွက်မိုးရွာသွန်းနဲ့အများဆုံးလသည်ဇူလိုင်လဖြစ်ပြီးရောအနည်းဆုံးလကတော့ March လဖြစ်တယ်။မြို့ B အတွက်မိုးရွာသွန်းမှုအများဆုံးလက August ဖြစ်ပြီးတော့မိုးရွာသွန်းမှုအနည်းဆုံးလက March လဖြစ်တယ်။အဲ့လိုမျိုးနှစ်မျိုးပေးထားရင်ခြေတို့ကမြင်းကရက်နှစ်ခုဆိုရင်မိကုံးဆိုလဲနှစ်ခုဖြည့်ပေးရမယ်ပေါ့နော်အဲ့ဒါလေးပြောပြချင်လို့ပါဒါဆိုရင်တော့ဒီခြေကဒီနေ့စရင်အင်းတင်ချမှာစဝိုင်းကချက်ဆွဲတာရဲ့မြင်းကရက်ဆွဲတာရဲ့ကိုတင်ပြသွားဖြစ်ပါတယ်ဒီနေ့အတွက်သင်ခန်းစာအော်ဒီလောက်ပါပဲဗီဒီယိုကြည့်ပြီးလို့နားမလည်ရရှင်တော့ခြေကိုလာမေးလို့ရပါတယ်